တရှိရှိနေတဲ့နေရာလေးမှာအကောင်းဆုံးအုံနေကြည့်တဲ့အခါကျတော့မိသားစု family life ဆိုတာတော့ပို့ပြီးတော့ဟောကြည်နူးစရာပုံကောင်းတယ်ပေါ့နော်ကျွန်တော်တို့ကတော့ပြစ်စုပံပါပဲအကောင်းဆုံးနေရတာလေအကုန်လုံးကဒါဆိုတော့ကျွန်တော်တို့ကဟိုတစ်ခါလေကြာရင်လည်းအလုပ်ပင်ပန်းခဲ့တဲ့အချိန်တွေကိုနှမျောတယ်ဆိုပေမဲ့လက်ရှိရှိနေတဲ့ဘဝလေးကပို့ပြီးတော့ဟိုတရှိရှိနေတဲ့နေရာလေးမှာအကောင်းဆုံးအုံနေကြည့်တဲ့အခါကျတော့မိသားစု family life ဆိုတာတော့ပို့ပြီးတော့ဟောကြည်နူးစရာပုံကောင်းတယ်ပေါ့နော်။ကိုမကတော့အဲကုန်ခဲ့တဲ့ဖြတ်သန်းခဲ့တဲ့စိတ်နေနောက်ပိုင်းရဟာတွေကကျတော့အလုပ်တွေနဲ့ပဲနေ့တူတူကဖြတ်သန်းတဲ့အခါကျတော့အခါကျရင်ကိုဘဝပျောက်နေတာမျိုးရှိတယ်ပေါ့နော်။ဆိုတော့ဘဝရဲ့အစ်မကကျတော့ကိုနောက်ပိုင်းမှာပုံမြင်လာရတာပေါ့။ညီမကတော့ကိုယ့်ကိုယ်ကိုပြန်မြင်လာရတာ။အရင်တုန်းကတော့ကိုယ့်ကိုယ်ကိုမြင်ဖို့အချိန်မရှိဘူးပေါ့။အာသူများကိုပဲကြည်ပြီးတော့အဲ့လိုမျိုးလုံနေကြရတာပေါ့နော်ပရိသတ်ကိုပို့ပြီးတော့ကြည်ရတယ်ပေါ့နော်အခုကတော့ဟိုပရိသတ်ကိုလည်းကြည်တယ်နောက်ပြီးတော့ကိုယ့်ကိုယ်ကိုလည်းပြန်ကြည့်ဖို့အချိန်ရနေတာပေါ့အဲ့လိုမျိုးတော့ဖြစ်တယ်ဟောထွေထူးတော့မရှိပါဘူးကျွန်တော်ကဒီလိုမျိုးဟိုတစ်ခါလေကြာရင်လည်းအဲ့လိုမျိုးကလေးလေးနဲ့နေဖြစ်တဲ့အခါကျတော့အမှတ်တရနေတယ်ပေါ့နော်ဘာသာဆိုကလေးဆိုတာကတော့တဖြည်းဖြည်းဒါအရင်ကြီးလာတဲ့အရွယ်ဖြစ်နေတဲ့အခါကျတော့လေအဲသူ့အနေနဲ့ဒီ record လေးတွေလည်းအဲကျွန်တော်တို့ယူထားတဲ့သဘောပေါ့ယူထားတဲ့အခါကျတော့ပရိသတ်တွေကလည်းတိကျရလေမြင်ကြည့်မယ်ပြိတ္တတွေရှိတဲ့ခါကျကျွန်တော်အနေနဲ့ဒီ platform တွေပေါ်မှာတော့တင်တင်တဲ့အချိန်လေးနဲ့အချိန်တွေပုံမူတည်ပြီးတော့ဒါအတင်ဖြစ်သွားတာပါဒါပြိတ္တအတွက်ပဲတင်ပေးတာပဲကြာဗီဇာကိုတော့မသိရသေးဘူးเนาะဒါပေမဲ့အရန်တော့ကျမ်းမာတယ်နောက်ပြီးတော့နည်းနည်းလေးဟိုသူကနည်းနည်းလေးတော့ strong ဖြစ်တယ်သူ့ပုံစံလေးကလေဟာသူကအရှင်းဆုံးပြောရင် तू ကအရန်ကြီးတိတိဖောင်းဖောင်းနဲ့မှမပါဘူးချစ်ချစ်လေးလေးနဲ့ तू ကအဲ့လိုမျိုးအခုဆိုပြေးလဲပြေးနေတယ်အဲ့လိုမျိုး तू နောက်ပြီးတော့ဟိုလဲကြလဲ तू မဟုတ်ဘူးအဲ့လိုမျိုးတွေအဲ့လိုမျိုးကြီးဆိုတော့ तू อ่ะစိတ်နည်းနည်းလေးစိတ်ထက်ပြီးတော့စိတ်မာတဲ့သဘောရှိတယ်အဲ့တော့အဲ့လိုလည်းမဟုတ်ပါဘူးအဓိကတော့ तू ကနေ तू อ่ะအရင်အမြင်အပစ္စည်းတွေမယူတတ်ဘူးဆိုရင် तू ခြီးပြီးတော့ဟို live ခြီးမဲ့လူ तू ကိုလိုလိုက်မဲ့လူဆိုရင် तू อ่ะအဲ့လိုမျိုးခင်တွေ့တာပဲအိမ်မှာဆိုလည်းအကုန်လုံးနဲ့နေပါလေဟိုဟာဘောနော်အဲကျွန်တော်တို့မိသားစုရောနောက်ပြီးကျွန်တော်တို့ရဲ့အမှုပညာလောက်ရှာမှုတွေရောဘောနော်ဟိုဒီအကြခင်အတော်အတွင်းမှာနည်းနည်းလေးလှုပ်ရှားမှုလေးတွေနုပညာလှုပ်ရှားမှုလေးတွေအဲဟိုရောက်လာဖို့ရှိတယ်ပေါ့နော်ဆိုတော့ဆက်လက်ပြီးတော့မှကျွန်တော်ကြည့်ရှုအပေးဝေဖန်အကြံပြုပေးဖို့ရဲ့ဟုတ်ကဲ့ပါဟုတ်ပါဟုတ်ဒီအင်တာဗျူးလေးကိုကြည့်ရှုတဲ့အတွက်လည်းတယောက်စီတိုင်းကိုကျေးဇူးများကြီးတင်ရဲဆိုတော့ပြောချင်ပါတယ်